เจซูรอရှင်เอกมหาปณิฏฐโมโกเสียรอพญาจีอมราปุราမျိုးมงคลเจตตาตมายုံจีบ่อတွင်36ရဲ့ရှစ်လ66ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလौစင်ဝိပဿနာတရားတော်အဲ့ဒါနဲ့လौစင်ဝိပဿနာတရားကိုယနေ့သာပြေကာလတရားဓမ္မတွေနားရလိမ့်မယ်လို့အောက်မြင်ရမှာလौစင်ဒီအမတ္တမယေကြည်တယ်လို့မှတ်ချက် အလုံးနဲ့ပါပဲလူတယောက်မှာပြည့်စည်စီတယ်ဆိုတော့အလုံးမီးပြုတ်ပြီးရှိတာပဲလူတယောက်မှာဂုံးကျက်တွေတက်လာတယ်ဆိုတော့လေသူ့လုံးမီးပြုတ်ပြီးကလာတက်လာတာပဲဘုရားပြည့်လာတယ်လို့ဘုရားရှင်ဥတော်ဂုံလူအလုံးစုံသိတဲ့ကိုရောကြီးလို့ဂုံတက်လာတာလဲဘာမင်းစေဘာပြသုံးစေဆိုတော့အလုံးကိုမီးပြုတ်ပြီးတက်လာကြတာပဲဘုရားဒီကရမတွေလဲမဟုတ်မသိမင်းနေတဲ့သိဗံကိုရောက်ရှင်နေရရင်တဲ့ ဆိုလို့ရှိရင်လည်းအလုကပို့မှရောက်ပါပဲ။ဒါကြောင့်ဘုန်းကြီးတွေဓမ္မတွေယနေ့ဟောမယ့်အလုရှင်ကိုဖြင့်တဲ့။ဩငါတို့ဒီတိုင်းလို့လို့ရှိရင်ဒီလိုမရောက်မရမရှိပါကလား။ရောက်ရမယ်ကိုအထုပစ္စည်းတစ်ခုဆိုလိုပဲငါတို့ဒီကားလို့ဆိုလို့ရှိရင်သာသနာတော်ကျုံ၊ဆရာတော်သမားတော်ကျုံ၊ထောင်ကတဲ့နားရလေကျုံဆိုတဲ့ဒုံတစ်ပါးတွေကစုံပြီးဒီကားကနေတော့ကြောင်း အာရဖြင့်လုံလာကလေးရမလျှော့ကြမယ်ဆိုလို့ရှိရင်ဖြင့်ဘုံမသိမြင်နေတဲ့နေပါကြီးမရမရှိပါဘူးဆိုတာတကသက်တကကျွယ်တော့ဆုံးဖြတ်ချက်ချပါအဲ့ဒါတွေဟာမြတ်စွာဘုရားတင်ပြမကြီးဟာငုတ်တော်ပါဠိတော်မှာသူပဲလိုဟောလိုက်တဲ့ဘုံကမေးတဲ့အခါကြလို့ရှိရင်တဲ့ငါသေးတဲ့မင်းတို့အား အလုံးမီပြုပြီးကလာငါလည်းဖျားဖြစ်သို့ရောက်လာတယ်မင်းတို့ဒီကားလို့ဆိုလို့ချင်းအလုံးမီပြုပြီးကလာအာတော့ကုန်ခံရမ်းတာဖြစ်ဖို့ဒုက္ခခသိဉ္ဇင်းကအလုံးမီပြုပြီးကလာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုဟောခြင်းတော့ဒကာကျော်တို့မှတ်ကြကမြည်သူတူတယောက်မှမတောင်းပါဘူးမှန်ပါပါဘုရားဒဲတဲ့ဒေဝတာဒကာဓမ္မတွေ ဖရာပြက်လာတယ်ဆိုတာသူတော်ဘာကျိုးနော်သူတော်ဘာကျိုးပါတဲ့သူတော်ဘာကျိုးသူ့ဟာသူသိဗံယူသူ့မိရာရဲ့ထက်လက်ထက်ကရပါတယ်ဆိုတာသိပြီးသားပါမှန်ပါပါသူတော်ဘာကျိုးမှာဆိုပြီးဒီကလာငါဖရာပြက်ကိုယူလာတာသူတော်ဘာအလုတ်စင်ပြပြီးဒီကလာကဲတင်တော့မယ်ဆိုတဲ့စိတ်ထားနဲ့ညီရီယံညီရီကိုအကြောင်းပြုပြီးဒီကလာမှာဟောတဲ့တရားမဟုတ်ဘဲနဲ့ ဓမ္မတွေပေါ်သက်သက်ဒီလုံးစင်နဲ့ဒီလုံးတန်းလုံးသွားကြလို့ရှင်ဒီကြီးနဲ့ဒီဌာနကိုဖြင့်မရောက်မရှိနိုင်တဲ့အကြောင်းကိုသေသေးချာချာသိလို့တော့ကြောင့်ကိုရမကြီးဒီအလုတ်စင်တရားရဲ့လို့ဒါကြွတ်သက်သက်ထားတာပဲဒါကြောင့်ဘုန်းကြီးတို့ဓမ္မတွေအလုတ်စင်ဟာဘယ်လိုလုပ်ရမှာပါလဲမတော့လို့ မင်းနေပါလေဆိုတဲ့အတွက်ဘုရားခင်ကိုရမကြီးအလုတ်စင်ဒီတိုင်းလို့ရပါတယ်ကွာရတော့ဘယ်လိုရမှာတော့မင်းမေးတဲ့အခါဒီအကြောင်းပါဠိကိုဘုရားဟောတာမထုတ်မီဒိဋ္ဌာဓမ္မပစ္စကဘုရားမှာရရမယ်လို့သေသေချာချာဟောတယ်မှန်ပါပါဒိဋ္ဌာဓမ္မပစ္စကဘုရားမှာပဲတရားဓမ္မကိုကိုယ်လိုရှိတဲ့ဘုမသိမြင်နေတဲ့နိဗ္ဗာန် ဒုက္ခကရင်ကင်းင်းတဲ့နိဗ္ဗာန်ထောင်900ကိလေသာတွေချုပ်ရငိမ့်ရသိမ့်ရဖြစ်တဲ့နိဗ္ဗာန်ကိုဒိဋ္ဌာဓမ္မပဲရပါလိမ့်မယ်။ကွာယခုပြစ္ဆေကဘဝမှာပဲရပါလိမ့်မယ်။ပြစ္ဆေကခဏမှာပဲရပါလိမ့်မယ်ဆိုတဲ့အကြောင်းကိုအဋ္ဌဇဝဒနာဗုဒ္ဓံဆိုတဲ့အတိုင်ဘုရားသခင်ကိုရမကြီးသည်နှခေါမပြောဘဲနဲ့တခေါနဲ့အမှန်ပြောတဲ့ကိုရောကြီး ဖြစ်လေတော့ကြဒကာဓမ္မတွေကတော့အော်တို့ဒီအခုပြောဆိုဟောရတံဖြစ်တဲ့အလုတ်စင်အတိုင်းငါတို့လောကကံရလို့ရှင်ဖြင့်နှခေါမပြောဘဲနဲ့တခေါမှန်ပြောတဲ့ကိုရောကြီးစကားဖြစ်လေတော့ရငါတို့ဒီလောက်စင်ကိုလောက်ရလို့ရှင်မရမရှိဘူးဆိုတဲ့ဝိဇိကိစ္စာကုန်ဖြောက်ပြီးဒီကလာမုတ်ချက်ဝရိယစိတ်ရင်ရလိမ့်မယ်ဆိုတဲ့ဆုံးဖြတ်ချက်ချပြီးဒီကလာမှလည်းမှနားလည်းနားလုံလည်းလောက်ရလိမ့်မယ်မှန်ပါပါ အဲဒါဖြင့်ဒီကြောင်းနဲ့ဒီကျိုးကိုဘုရားဓမ္မတို့ဘုရားသခင်ကိုရမကြီးသည်အလုတ်စင်ဟောပါတော့မယ်ဆိုတဲ့အတိုင်းဘုန်းကြီးများကဘုရားရည်တိသားဖြစ်တဲ့အတွက်အဲ့ဒီကနေ့ဒီပါဠိတော်မချွန်မယွန်းမှု၍
လုံးစင်ပြတရားကိုပဲဒကာဓမ္မတွေသေသေးချာချာမှတ်ရလိမ့်မယ်ဣဒ္ဓဘိက္ခုေအရိယသာဝကောဝေဒနာယတိအနိစ္စနုပတိဝေတိအနိစ္စသင်္ကြီအနိစ္စပရိသံဝေတိတတတံသမိတံအဘုစိန်နံအဘောကိန်နံစေတ္တရာဒီမုစ္ဆမာနောပညာယပရိယောဂါဟမာနောသောအာဇဝနံခယအနာဇုံစေတောမုတ်တင်ပညာမုတ်တင်ဒိဋ္ဌိဝရမေဘုဒ္ဓေတိဒါကသူပါဠိတော်အကုန်ပဲမှန်ပါပါဒါကိုရမေကြီးကိုယ်တိုင်ကဟောရပါလေလို့တရားသက်တရားကျိုးတော့မှတ်လိုက်တာမှန်ပါပါအင်္ဂုတ္ထပါဠိတော်ဆိုတော့ပါဠိကပါဠိကျော်တတ်တာကတပါးသောသာဝကတွေဟောတာမဟုတ်ပဲနဲ့ကိုယ်တော်တိုင်ပြောကိုယ်တော်တိုင်ဟောတာလို့တရားကျိုးမှတ်တာမှန်ပါပါအဲ့ဒါဖြင့်ဒကာဓမ္မတို့ပฏิပ္ပံ၄ပါးရှိပါလေ ပฏิပ္ပံ၄ပါးရှိတော့ဒကာဓမ္မတို့ပฏิပ္ပံ၄ပါးကကိုယ်ကိုရှိရတာကာယ ानु ပါဒနာရုပ်တွေရှိတာကဘာလဲဝေဒနာတွေရှိတာကဝေဒနာ ानु ပါဒနာစိတ်တွေရှိတာကစိတ်တ ानु ပါဒနာသစ္စာဉာဏ်ရှိတာကဓမ္မနုပါဒ။ကောင်းပြီဒါဖြင့်သတိပဋ္ဌာန်၄ပါးရှိ။ဩဒီသတိပဋ္ဌာန်၄ပါးကိုဒကာဓမ္မတို့သည်ရှုရတော့မယ်။ရှုရတော့မယ်လို့ဆိုတော့ဒီလိုလေးရှင်းဥစွာရှင်းပိုင်းကမှတ်ပါဦးနဲ့ဆရာဘုန်းကြီးကကိုကြီးဖရာသခင်ကိုရမေကြီးဟောထားတာတွေကနခုလောက်ပေါင်းပြီးကြလားဆက်ပြီးပြောရလို့ရှင်ပုံမူပြီးကြလားအဘိဓမ္မာဓရမတွေလေးနဲ့ဒါလည်းရအောင်အလုံးစင်မှာလဲပုံမူပြီးကြလားခေးတွင်ကျယ်မှုရှိတာကလည်းတကြောင်ဖြစ်လေတော့ကြဓရမတွေရှိဥစွာမှတ်ရမှာကသတိပဋ္ဌာန်2မျိုးလို့မှတ်လိုက်တယ်မှန်ပါဗျာသတိပဋ္ဌာန်ကဘာဝနာ2မျိုးလို့မှတ်လိုက်တယ်သတိပဋ္ဌာန်ဤအကျင့်လန်းဆုံးလို့တမျိုးမှတ်လိုက်ပါပါဘယ်နှမျိုးရှိပါ့မလဲအဲဒါကြောင့်အလုံးစင်ကိုပြရတယ်မတရားမှာရှင်းဥစွာဓမ္မတို့သတိပဋ္ဌာန်ကိုလုပ်ပါပါပါဘေးရမှာသတိပဋ္ဌာန်ကဘာဝနာကိုလုပ်ပါပါပါဘေးရမှာသတိပဋ္ဌာန်တို့လန်းဆုံးအကျင့်ကိုလုပ်ပါဆိုတော့ဓမ္မတွေဘုရားသခင်ကိုရမေကြီးသံယုတ်ပါဠိတော်မှာလည်းဟောပြန်တယ်ဒါကြောင့်ယနေ့ဒီတဲ့အမတန်ကဒကာဓမ္မတွေအာဝိညာဉ်ပဲသိပဲနဲ့ခြံရနေတာဒီကြောင်းဒေဂဏိကံကသေယမခန္ဓာကိုယ်ကြီးရထားလို့သေယမှာကလည်းအချိန်မရွေးဖြစ်နိုင်ဘူး။ဒါကြောင့်အသေးကိုကယ်ယူနိုင်တာအိုးကိုကယ်ယူနိုင်တာအနာကိုကယ်ယူနိုင်တာဖြင့်ဒကာဓမ္မတို့ဒီအကျင့်တရားပဲရှိတော်တယ်။ဒီအကျင့်တရားကသတိပဋ္ဌာန်ကိုရှင်းဥစွာကျင့်ဘေးရမသတိပဋ္ဌာန်ဘာဝနာကိုကြိုးစားပြီးသတိပဋ္ဌာန်လမ်းဆုံးကိုနောက်ဆုံးပိတ်လိုက်ကြပါဘာ။ဒါရင်ဒါဖြင့်ရှင်းပိုင်းကသတိပဋ္ဌာန်ဟောရတယ်မယ်ဆိုတော့ဝေဒနာတွေပေါ်တိုင်းပေါ်တိုင်းဩဒါတွေသိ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 နေလို့ရှင်းဖြင့်သတိပဋ္ဌာန်လို့သာမှတ်လိုက်အဲဝေဒနာတွေပေါ်တိုင်းပေါ်တိုင်းသိနေဩသတိပဋ္ဌာန်ဆိုတာပေါ်တိုင်းသိရတာသတိပဋ္ဌာန်ပါလားပေါ်ရင်သိရတာစိတ်တွေပေါ်ရင်ပေါ်ရင်သိနေရင်သတိပဋ္ဌာန်ပဲလို့ဒကာစစ်တို့သေချာမှတ်ပါဘောင်းလေးဒါဖြင့်သတိပဋ္ဌာန်ကဖြင့်ဘုရားတပည့်တွေရှင်းမိုက်ပေါ်ရင်ပေါ်ရင်သတိထားရင်သတိပဋ္ဌာန်ဖြစ်တာပါပဲဆိုတာဖြင့်တန်တရားမရှိတော့ပါဘူးဘောင်းလေးဒါဖြင့်သတိပဋ္ဌာန်ကဘာဝနာကိုဒကာကျွေပြောသတိပဋ္ဌာန်ဘာဝနာဆိုတာကတော့ဝေဒနာတို့ပေါ်လာရောပြတ်တာရောမိလို့ရှိရင်ဖြင့်ဖြစ်ပြမိလို့ရှိရင်ဖြင့်စိတ်ကလေးပေါ်လာရောပြတ်တာရောဝါဖြစ်ပြမိလို့ရှိရင်ဖြင့်အခုစလုံးမိလို့ရှိရင်သတိပဋ္ဌာန်ဘာဝနာဖြစ်ပြီလို့မှတ်လိုက်ပါထူးခြားမလားဘုရားဘုရားကတော့ပေါ်တိုင်းပေါ်တိုင်းသိရင်သတိပဋ္ဌာန်ဘောရတရားလေးတွေဖြစ်မှုပြတ်မှုကိုသိရင်သတိပဋ္ဌာန်ဘာဝနာသေချာမှတ်ပါဓမ္မလို့စိတ်ကလေးတွေပေါ်တိုင်းပေါ်တိုင်းသိရင်ဘာဆိုကြမလဲ
သတိပဋ္ဌာန်ပဲရှိသေးတယ်တကယ်လေပေါ်ရင်ပေါ်ရင်သိရဒီပေါ်ကဓမ္မလေးတွေကိုတပည့်တော်ကသိပုံကဗျာပေါ်လာလည်းသိပြစ်တာလည်းသိဒီရောပြည့်ရတပည့်တော်တို့ဖြင့်မြင်ပါလေဗျာလို့ဆိုလို့ချင်းသတိပဋ္ဌာန်ဘာဝနာဖြစ်ပြီမှန်ပါဗျာတပည့်ကြပေါ်တိုင်းပြည့်တိုင်းသိသိလို့ချင်းဖြင့်သတိပဋ္ဌာန်ဘာဝနာဖြစ်ပြီမှန်ပါဗျာကောင်းပြီဒါဖြင့်ဩတို့ဖြစ်ပြည့်သိရင်သတိပဋ္ဌာန်ဘာဝနာပါလားမှန်ပါဗျာရှင်းမှန်ပါဗျာသတိပဋ္ဌာန်ဘာဝနာဆိုတာဘာလို့မြင်မှာပါလဲဖြစ်ပြမြင်လို့ရှိရင်ဖြင့်တရားကျွေးသတိပဋ္ဌာန်ဘာဝနာဖြစ်ပြီနောက်တတိယအချက်ကတော့သတိပဋ္ဌာန်ဘာဝနာဂါမိနိပရိပ္ပဒာသတိပဋ္ဌာန်ဘာဝနာဤရောက်ရာရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းအကျင့်အဆင့်ဖြစ်တာကတော့ဝါသတိပဋ္ဌာန်လွန်ဆုံးဖြစ်တာကတော့ဖြင့်တရားဓမ္မတို့တဲ့ဒီဖြစ်ပြကလေးတွေသုံးပြီးဒီကလာခန္ဓာရဲ့မဂ္ဂင်7ပါးပေါ်လာလို့ရှိရင်ဒါသတိပဋ္ဌာန်လမ်းဆုံးပါဖြစ်ပြကလေးတွေလည်းသုံးခန္ဓာရဲ့မဂ္ဂင်5ပါးက7ပါးပြည့်သွားရင်ဘယ်နဲ့ဆိုကြသတိပဋ္ဌာန်လမ်းဖြင့်သုံးလို့သဘောကျလားဒါသေးသေးချာချာမှတ်ပါတယ်အလုံးစင်ဖို့တဘောတာရဲ့မှာလည်းမှန်ကန်ဖြစ်သွားအောင်လို့ဒါသေးအရေးကြီးပြောနေတခေါက်ပြန်ပြောပါဦးမယ်သတိပဋ္ဌာန်သတိပဋ္ဌာန်ဘာဝနာသတိပဋ္ဌာန်လမ်းဆုံးဆိုတာဒီ3မျိုးရှိတယ်စိတ်ရှိတဲ့ပုဂ္ဂိုလ်ဒီစိတ်ပေါ်တိုင်းပေါ်တိုင်းဘာစိတ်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 ဒါကတော့ပေါ်ပြီပေါ်ပြန်ပေါ်ပြန်ပေါ်ပြန်ပြီးလို့အင်းသူကပြတ်မလိုက်ဖဲနဲ့ဒါကလည်းသိမှာပြေဒီကလာနေလို့ရှိရင်သတိပဋ္ဌာန်ပဲဖြစ်ပါသေးတယ်မှန်ပါဗျာရှင်းပြီနော်ရှင်းပါပါဒီတရားလေးတွေကိုဒကာဓမ္မတွေကကျူစာပြီးကြလာကြည့်ပါများလာတော့ဩပေါ်လာလဲတွေ့လိုက်ပြက်တာလဲတွေ့လိုက်ပေါ်လို့ပြက်တာပဲဖြစ်လို့ပြက်တာပဲလို့ဖြစ်ပြက်နှစ်ခုတွေ့လို့ရှင်းဖြင့်တဲ့သတိပဋ္ဌာန်ဘာဝနာဖြစ်ပါဘူးသမုဒိယဓမ္မအနုပတိဝါစိတ်ဓမ္မဝိရတိဝေယဓမ္မအနုပတိဝါစိတ်ဓမ္မဝိရတိဝေဒနာမှာလဲထို့တူပဲဒီလိုဖြစ်မှုပြက်မှုတွေ့လို့ရှိရင်ဖြင့်တရားစိတ်တို့ဘာခေါ်ကြမလဲဘာဝနာဖြစ်သွားပြီနော်ဒါပြန်သတိပဋ္ဌာန်ကျင့်ဟာဗျာဒီလိုပဲပွားများနေရဘာဝနာဆိုတာပွားများတာဘယ်တော့သတိပဋ္ဌာန်လှုပ်လန်းဆုံးမှာတော့မဲတဲ့အခါကျတော့၎င်းဖြစ်တဲ့ကလေးတွေကလည်းရှေ့ပိုင်းကချုပ်နောက်ကလည်းမဂ္ဂင်၈ပါးပြည့်သတိပဋ္ဌာန်ဘာဝနာတော့၅ပါးရှိသေးတာနောက်ကြတာတကားစီရှေးကဖြစ်ပြတဲ့ကဆုံးပြီးတကားလာသွားတော့ဒီအမေကင်7ပါးကလည်းရှုနေတာကဓမ္မနိမအတိုင်းမေကင်5ပါးက7ပါးပြည့်စုံသွားဓမ္မဝါစာဓမ္မကမန္တဓမ္မဇိဝဆိုတဲ့အရင်5ပါးပေါ်မှာဒီ3ပါးဖြည့်လိုက်ဒီ3ပါးဖြည့်လိုက်တော့ဒကာဓမ္မကမေကင်7ပါးပြည့်နေတော့ကြားလိုက်ချင်းသတိပဋ္ဌာန်ကျင့်ပါဖြင့်ဒီဟာပြည့်စုံလို့ချင်းဒါလန်းဆုံးတော့တာဒါကြောင့်ကြာလို့ဖြင့်သတိပဋ္ဌာန်ဘာဝနာဂါမိနိပရိပ္ပဒာသတိပဋ္ဌာန်ဘာဝနာမှာသတိပဋ္ဌာန်ပွားလာတာကြာပါပြီဂါမိနိနိဗ္ဗာန်သို့ရောက်ပါတယ်ပရိပ္ပဒာအကျင့်သတိပဋ္ဌာန်တို့၏လမ်းဆုံးဖြစ်တဲ့ရောက်ရရောက်ကြောင်းအကျင့်ကဖြင့်မဂ္ဂင်ဖြစ်တဲ့တည်းဆုံးပြီးမဂ္ဂင်၈ပါးပြည့်တာကိုဆိုပါလေပါပါပေါ်ရကဲဒါဖြင့်ဩဒီလိုလုပ်လေရလို့ရှိရင်ဖြင့်တို့ဒီသတိပဋ္ဌာန်ကစရပြီသတိပဋ္ဌာန်ကဘာဝနာကြိုးစားလို့သတိပဋ္ဌာန်လမ်းဆုံးဖြစ်တဲ့ဖြစ်ပြဒုက္ခသစ္စာကြီးချုပ်အောင်ရှုနိုင်လို့မဂ္ဂင်၈ပါးပြည့်တယ်ဆိုသတိပဋ္ဌာန်ကိစ္စဖြင့်လမ်းဆုံးတော့တာပဲဆိုတာတရားကျွဲတို့တရားသစ်တို့မာရင်တို့သိချာမှတ်ပါပါပါဟောမိဒါဖြင့်အခုဒါကတန်ယုတ်ပါဠိတော်မှာဤတန်ယုတ်ပါဠိတော်ဤကျင့်ခြင်းကိုပြောလိုက်ပါမှန်ပါပါပါအင်္ဂုတ္တရပါဠိတွေကခေါင်းငါရွတ်လိုက်တဲ့ပါဠိတော်ကတော့ဒကာကျော်ရေသူကသတိပဋ္ဌာန်ဘာဝနာရဲ့စပြမှန်ပါပါပါသတိပဋ္ဌာန်ဘာဝနာရဲ့စပြဒကာဓမ္မတို့ဣဒ္ဓဘိက္ခုအရိယသာဝကောဣဒ္ဓဤငါဘုရားသာသနာတော်နဲ့ဘိက္ခုယံတို့ဣဒ္ဓငါဘုရားသာသနာတော်၌အရိယသာဝကယခုကဲ့သို့သိကြလိမ့်မှာသောအရိယသာဝကသည်ဝေဒနာယပိ
ဝေဒနာ၃ပါးရှိတပါးပါတခါတည်းဒီရှိနာမှာဒါဝေဒနာလေအင်းဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာလို့ဝေဒနာချုံလိုက်တော့တခါကျော၃ပါးရှိခန္ဓာကိုယ်ထဲမှာဝေဒနာ၃ပါးပဲလေရှိဒါဝေဒနာစိတ်ရှိလို့ရှင်စိတ်တိုင်းပေါ့လေအဲဒီနေ့တော့ဝေဒနာနဲ့ပဲစကံပြကြပါစို့ဆိုတော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာနဲ့ခန္ဓာကိုယ်ကဒုက္ခဝေဒနာကချမ်းသာတာဒုက္ခဝေဒနာကရှင်းရတာဥပ္ပခာဝေဒနာကလက်စားရှိတာအဲ့ဒီလိုလေသိထားတော့ဘုရားလည်းပြိုင်မပေါ်ဘူးတပါးတပါးစီပဲပေါ်အဲတပါးတပါးစီပေါ်တဲ့ခါကြလို့ချင်းသူ့ကိုအရိယသာဝကဖြစ်တဲ့ပုဂ္ဂိုလ်ကအခုလိုကြာကုဏဝါရှိတဲ့ပုဂ္ဂိုလ်အနိစ္စနုပ္ပတိဝိဟရတိဒါလေးကဩဝေဒနာမဟုတ်ဘူးပြုစားသေးသေးချာချာငါရှုကြည့်တယ်ဒါအနိစ္စပဲလို့ပညာကပညာဖြင့်အနိစ္စနုပ္ပတိအနိစ္စကိုရှုလေရှိသည်ဖြင့်ဝိရတိပုတ္တိဖြစ်စေပါဩဒါလေးကဖြစ်ပြီးပြည့်နေတဲ့အနိစ္စလေးပါလားလို့ဒကာဓမ္မတွေရှုပေးပါမှန်ပါဗျာဖြစ်ပြည့်နေတဲ့အနိစ္စပါဘုရားပြည့်ပြည့်နေတဲ့အနိစ္စလေးပါလားလို့ဆိုပြီးဒီကလည်းရှုပေးပါမှန်ပါဘုရားဩဒါပဲအနိစ္စလို့ဖြစ်ပြည့်နေတဲ့အနိစ္စလေးပါလားလို့ဒကာဓမ္မတွေကဝေဒနာလို့မလိုက်နဲ့တော့မှန်ပါဘုရားဖြစ်ပြည့်နေတဲ့အနိစ္စလေးပါလားလို့ဒကာကျွဲတို့ဒကာသစ်တို့ရှုပေးမှန်ပါဘုရားအဲဒီကလည်းရှုပြီးဒီကလည်းနေတဲ့အခါမှာလဲရှုရင်းရှုရင်းကအနိစ္စသင်္ကြီးဩဝုရှုနေတာတဲ့သက်ဘာနဲ့မှမရောက်ဘူးအနိစ္စလိုပဲအမှတ်ထားပြီးသားဒကာဓမ္မတွေရှုနေပါအနိစ္စလိုပဲအမှတ်ထားတာနော်ဒကာဓမ္မတို့ဓမ္မအနိစ္စလိုရှုရမနော်ဒီတရားငါရှုနေတာတရားဓမ္မတည်းအနိစ္စလိုပဲမှတ်ပါဒါတည်းဘာမှမဟုတ်ဘူးဝေဒနာလည်းမဟုတ်ဘူးစိတ်လည်းမဟုတ်ဘူးအနိစ္စသက်သက်ပဲလို့မှတ်ထားလိုက်ဒါဖြင့်အနိစ္စလိုရှုအနိစ္စလိုမှတ်ပါဗျာအနိစ္စပရိသံဝေရီပညာနဲ့ဘောရိဥ္စာဒါကြဲဒကာဓမ္မတွေကအနိစ္စလို့ပဲသိပြလိုက်ဒီတရားတွေဟာသိပြီပြန်လာပါတရားလေးပါလေအနိစ္စလို့ပဲသိပြလိုက်သမှာဩရပြန်ဒကာဓမ္မတို့ဘုရားကဒီဖြစ်ပြန်နေတဲ့ဓမ္မလေးကိုအနိစ္စလို့ရှုกว่าညာနေကြတဲ့အနိစ္စလို့ပဲမှတ်กว่าသိရတယ်မင်းတို့အနိစ္စလိုပဲသိတာနော်ဒီလိုသတိပေးဒီတရားလေးကဘာနဲ့မှမယောစီနဲ့နေတာလေးတွေနဲ့မယောစီနဲ့အဲဒုက္ခရင်းနဲ့မယောစီနဲ့ဒုက္ခရင်းနဲ့မယောစီနဲ့အတ္တရင်းနဲ့မယောစီနဲ့ဒကာဓမ္မဒကာလေးကအနိစ္စလိုရှုအနိစ္စလိုမှတ်ထားအနိစ္စလိုပဲညာနဲ့သိပါဒါမလို့နေနဲ့တော့အဲဝေဒနာရှုနေတယ်လို့မလားနဲ့စိတ်ရှုနေတယ်လို့မလားနဲ့ဟောတာလေးအပြင်အနေစာလို့ရှုပြီးအနေစာလို့မှအနေစာလို့ပဲသိနေပါတကားသိရဒီလိုနေပြီးဒီကလာဒကာဓမ္မတွေကဒီတိုင်းသိပြီးဒီကလာနေကြပါအဲ့တော့ဘယ်နဲ့ဖြစ်လာမှာတော့ဆိုလို့ရှိရင်ပညာရဝိပဿနာပညာဖြင့်အတိမုစ္ဆမာနောဩရိဥ္စအနိစ္စမောအနိစ္စဖြစ်တာပဲလို့ဆုံးဖြတ်ချက်ခင်ဗျားတို့ကြားလာလိမ့်မယ်မှန်ပါဗျာအနိစ္စမောအနိစ္စဖြစ်တာပဲလို့ခင်ဗျားတို့ညာနေမှာငါဗျာမင်းတို့သေသေးချာချာဟောပါတယ်တဲ့မင်းတို့ခေါင်းငါပြောခဲ့တဲ့သုံးချက်အလုံးလုံးလိုက်ပြီဆိုရင်အနိစ္စလို့ဆုံးဖြတ်ချက်မင်းတို့ညာနေကြားသွားလိမ့်မယ်မှန်ပါဗျာတပည့်ကြလားဒါဖြင့်ပြန်ပြောလိုက်ပါမယ်ဒီတရားလေးကဖြစ်ပြီးပြည့်နေတဲ့တရားလေးကိုအနိစ္စလိုရှုအနိစ္စလိုမှအနိစ္စလိုသိပါများလာတဲ့အခါကြလို့ရှင်းဖြင့်တဲ့ကိုယ်ဉာဏ်ထဲမှာကိုယ်ပဲဒကာဓမ္မတို့ဆုံးဖြတ်ချက်ကြဘာမှမရှိဘူးအနိစ္စသာရှိတာပဲဆိုတဲ့ဆုံးဖြတ်ချက်ကဒါခါတည်းကြတာဘာကြအနိစ္စလိုဆုံးမဲ့စေကြားသွားပြီနော်အင်းခေါင်းကသုံးချက်နဲ့ကြိုးစားလိုက်တာဟုတ်လားအနိစ္စလိုရှုအနိစ္စလိုမှားအနိစ္စလိုသိလိုက်တာနဲ့ပဲတဲ့နောက်ဆုံးမဲ့ရှုပါများပြီနောက်ဆုံးမဲ့တက်လာတဲ့ပညာကတခါသေးတခါတည်းဘာမှမရှိဘူးလောကကြီးထဲမှာဖြင့်
အနိစ္စအစ်သာရှိတယ်ဆိုတခါလဲဆုံးဖြတ်ကြတယ်မှန်ပါဗျာအနိစ္စအစ်သာရှိတယ်လို့ဒကာဓမ္မတို့တခါလဲဆုံးဖြတ်ကြကြပါလေမှန်ပါဗျာခေါင်းငယ်ညာနဲ့ဒုတိယမှန်ပါဗျာအနိစ္စရှိလို့အနိစ္စပဲရှိတာအနိစ္စလည်းမှတ်တုံးပဲအနိစ္စလည်းပဲသိတုံးပဲကိုညာကဆုံးဖြတ်ချက်မချသေးဘူးမှန်ပါဗျာနောက်ရှိပါမြာလာတော့ဘုန်းကြီးတို့ဒကာဓမ္မတွေ ပညာဖြင့်အတိမုစ္ဆာမာနောအနိစ္စပဲလို့သုံးဖြတ်ချက်ချသည်ဖြစ်ပြီ။ဩော်ဒါဖြင့်ဘုန်းကြီးကသုံးချက်နဲ့အလုံးလုံးပြီးတဲ့အခါကျတော့တကယ်တကယ်အနိစ္စစစ်ပဲလို့ပညာနဲ့မှသူများမပြောဘဲနဲ့သုံးဖြတ်ချက်ချလိုက်။သူများမပြောဘဲနဲ့အဲသူများမပြောဘဲနဲ့ဥပက္ခမမဲ့ကင်၅ပါးနဲ့ သမာဓိဓမ္မသင်္ကပ္ပဓမ္မဝါယမဓမ္မသတိဓမ္မသမารိဆိုတဲ့မဲ့ကင်၅ပါးနဲ့တခါလဲသုံးမြဲချက်ချိုက်မှန်ပါဗျာအနိစ္စအစ်ဖယ်လို့ဆိုတဲ့သုံးမြဲချက်ချရတာပဲမှန်ပါဗျာတပည့်ကြလားမှန်ပါဗျာဒါဖြင့်တရားကြပါပညာအဓိပု္ပ္ပမာနောပညာနဲ့ပဲဥပက္ခဏပညာနဲ့ပဲတခါတဲ့သုံးမြဲချက်ချလိုက်ပြီမှန်ပါဗျာရှင်းပြီနော်ရှင်းပါဗျာ ညာဒီမုစ္ဆာမာနောဆိုပညာနဲ့သုံးမြဲချက်ချပြီးတော့နောက်ကြတော့သုံးမြဲချက်လည်းချပြီးရောနောက်ရှုတဲ့ညာတွေကဒကာဓမ္မတို့ကိုညာဟူသေးကဘယ်အဆင်းမှမသက်ဆင်းမင်းနဲ့ဒီအနိစ္စလေးဖြင့်ညာကသက်ဆင်းသွားတယ်ဗျာသုံးမြဲချက်လည်းချပြီးရောဒကာဓမ္မတို့ကိုညာကလေအနိစ္စလေးဖြင့်ညာကသက်ဆင်းသွားတယ်ဗျာဘောကြလား ဒီပါမြာပင်အနိစ္စတွေလည်းသုံးမြဲချက်ချပြီးတော့နောက်တော့ဖြင့်ခန္ဓာလှည့်လိုက်ပြီနဲ့တပြိုင်တည်းအနိစ္စတွေဒီညာကသက်ရှင်းသွားမှန်ပါဗျာဘယ်ဘက်မှမသက်ရှင်းတော့မှန်ပါဗျာသက်ရှင်းတယ်ဆိုတော့ဇာတဂါရမတို့လူအရေးရှင်းချိုးတယ်ဆိုတော့ရေရှင်းတယ်လို့ပေါ့ဗျာမှန်ပါဗျာညာလည်းဇာတဂါရမတို့သုံးမြဲချက်ချပြီးတဲ့အချိန်ကစပြီးကလာဘာနဲ့မှမယောဘဲနဲ့ဇာတဂါရမတွေအနိစ္စဘက်သို့ပဲသက်ရ
mô tất sinh đi phi vi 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 ญาติญาติธรรมะนี่โอ้พะยะพะยะกูก็อลุษิญไปเกิดน่ะครับครับเจตวานิสสะโลชุกวะอนิสสะโลหมักวะอนิสสะโลติกวะพี่โหมอนิสสะโลสุญญะเจชะเนี่ยแม่ลาได้มั้ยลาได้นี่ชะแม่เนี่ยแม่ญาณนี่นอกกระไฉุไล่เลยเช่นอนิสสะเรดาตะวันตะราเป็นแม่ญาณเบยมาไม่ตัวกูดีโลก็สุญญะเจชะไปแล้วจังธรรมะนี่ ဒီလိုဆုံးမြတ်ချက်ညာနေကဆုံးမြတ်ချက်ချပြီးသည်နောက်ဒီညာလေးပညာဥပဒနာညာဒီဒကာဓမ္မတော့အနိစ္စတဲကိုပဲဆင်းသက်သွားတော့တယ်ရှင်းမင်းလားရှင်းပါပါဘာမေးတဲ့အဲ့တော့ဒီလိုဆင်းသက်တာတပည့်တော်ဘယ်လိုလုပ်ရမှာတော့ခင်ဗျာလို့မေးတဲ့အခါကျတော့မှာဒကာဓမ္မတွေဒါလေးနည်းနည်းနားထောင်ပါပတ္တတ္တနိစ္စ ဒါလေးတော့ဖြင့်ဒီအမြဲလေးလုပ်ပြပါ။ငါးမိနစ်ဖြင့်ငါးမိနစ်အမြဲလုပ်ပေါ့ဗျာ။၁၀မိနစ်ဖြင့်၁၀မိနစ်အမြဲလုပ်ပါ။နိဒန္တရံအမြဲမပြ။နိဒန္တရံကမပြ။တတ္တဒံက၄ဆံ။သမိဒံက၄ဆံတရံကိုဖွင့်သွားကြ။အမြဲမပြ။ဒကာဓမ္မတွေငါးမိနစ်၁၀မိနစ်ဒီထိထိညံသက်နေပါသေးတယ်နော်။ဒီထဲညံသက်နေတော့ ဒီလိုညံသက်ပြီးနေလို့ရှိရင်ဖြင့်တရားဓမ္မတွေဒီညံသက်ပြီးတဲ့ကာလအနိစ္စရဲ့မှာညံကသက်ဝင်ဆင်းပြီးတဲ့ကာလနေတော့မပြတ်သက်ဝင်ဆင်းနေပြီဆိုရင်ဖြင့်တရားဓမ္မတို့မေသေးလို့ကြီးနန်းလာလာဖေးသေးလို့ကြီးနန်းလာလာမလျှော့လိုက်ဘူးမလျှော့ပါနဲ့တဲ့တရားဓမ္မတွေမလျှော့ပါနဲ့အာသောကုံတော့မလို့ဘူးဗျမလျှော့ပါနဲ့တဲ့တရားဓမ္မတွေနော်မပြတ်ခဲလုံနေပါ
ဘာဖြစ်လို့ဆရာဘုန်းကြီးကဒီဟာခေါ်ရသလဲဘုရားကဒီဟာပြောရသလဲလို့ဒကာဓမ္မတွေကမေးလို့ရှိရင်ဖြင့်တဲ့ဒီနေရာကကိလေသာရှားဆိုရင်ပြက်လိမ့်မယ်ဒီနေရာမှာသိရတာကိုသိရပါပါဘုရားတဲ့ဒကာဓမ္မကိလေသာကြားခုတာလည်းသိကြောက်ရကောင်းပါလားမှန်ပါဘုရားသူကရက်ကောင်းမှကြားခုရတဲ့ဆိုတာကိုလည်းဒကာကျော်ဒကာပြတ်မှတ်စမ်းပါမှန်ပါဘုရားရက်ကောင်းမှပါလားမှန်ပါဘုရားရက်ကောင်းမှကြားခုရတယ်ဆိုတာကိုမပြတ်လို့မယ်ကဲဘုရားကလည်းဟောထားတယ်ညာကဒီသေးဒီပဲစိုက်ကနေစိုက်ကနေသက်ဆင်းသွားပြီအိဋ္ဌာရေကြီးပဲသက်ဆင်းသွားပြီအဲ့ဒါမပြတ်စင်းနဲ့လို့ဘုရားကလည်းဟောတယ်ဒီဟောတဲ့အချိန်ကျမှဒကာဓမ္မတွေမှာအကြောင်းသူကိစ္စသူဆိုတဲ့ဟာတွေပေါ်ရတယ်နော်ပေါ်ပါဘူးအဲ့ဒီပေါ်လို့ရှိရင်ဒါစောစောကပဲဆရာဘုန်းကြီးကအင်းဖြစ်တတ်တဲ့အကြောင်းကိုသတိပေးထားလိုက်ပါပါဘူးမယောစင်းနဲ့မလားစင်းနဲ့သဘောကျသမာနိစ္စံသမိတံနိဒန္တံအဘောကိဏဘုရားအဘောကိဏအင်းကြီးအတ္တမိတ်တံတခါရဆရာဖွင့်လိုက်အင်းကြီးတပါးသောတရားတွေနဲ့အတ္တမိတ်တံမယောပါသေးနဲ့ဒါကလည်းညာလေးစိုက်စိုက်ဆက်ဆက်ပြီးနေတဲ့အခါအမြဲမပြတ်သာလုံးနေတဲ့တပါးသောတရားတွေရောကိုမယောစီနဲ့တပါးကြရောတပါးသောတရားတွေရောကိုဘာကိစ္စညာကိစ္စတွေတွေ့လို့နေလာမယောစီနဲ့မယောစီနဲ့ဒကာဓမ္မဘေးကပုဂ္ဂိုလ်လေးလည်းသတိပေးထားဘယ်ကြောင့်မျိုးနဲ့မှလာသေးတကလားကွာငါတရားထုတ်နေတဲ့အချိန်ပြမလာပါနဲ့ငါချိန်စီတော့ထလာလိမ့်မပေါ့အဲ့ဒီချိန်ကျမှပြောတာပေါ့မလာရည်ကြီးကြီးကွာဆိုတော့သာစောစီစီပိတ်ထားကြပါမလာဘူးလာခဲ့တော့ပေါ့ဗျာအဲ့ဒါဖြင့်ငါနေရွက်အလုပ်ထိုင်မေးဆိုတော့ခုနကညံလေးကအနစ်ကြရဲကြီးတော့ဝင်နေတယ်ဆိုပါတော့တကသေးရအဲ့ဒီတော့ဝင်နေတဲ့အချိန်ဓမ္မတို့ကိုမိတ်ဆွေသင်းကဆင်းရဲညာကအဲကြီးဆောင်ကြီးပေါ့ဗျာအဲကြီးဆောင်လေးကတော့ငှဲ့သေးတယ်အဲကြီးဆောင်ကြီးကတယ်မငှဲ့ကြဘူးအဲဒီလိုလာပြီးဆင်းမပြန်တရားဓမ္မတွေကစောကြီးကလည်းကသတိပေးထားဒီတရားနိုင်တာတရားကြီးကြမယ်သနာနိုင်ဝက်ကြမယ်နိုင်ငါမကြမယ်ဒီချိန်မြစ်ကွာကိုမိတ်ဆွေသင်းကလေးဆိုင်ထိုက်တော့ဘို့ဘာကြောင့်တော့မေးတဲ့အခါကျတော့တရားဓမ္မတွေအလွန်ကြောက်ရွံ့ကောင်းလို့အလွန်ကြောက်စရာကောင်းလို့ဆိုတာသဘောကျ။အလွန်ပဲလို့ကြောက်စရာကောင်းပါလိမ့်မလို့ဆိုတော့ဒီနေ့ကပြောခဲ့တယ်ဒကာသစ်တို့မှတ်မိပြီ။ပေရဆိုတဲ့ဒကာဟာဒါနကရာသီလကရာသံဃာတွေဟောနေတုန်းကသူကောင်းမှန်းလား။ဝိပဿနာကိုတကယ်အလုပ်ပေးတော့မယ်အချိန်ကိုဒကာဓမ္မတို့ဟောမဲ့ကြံတော့မှအင်္ဂါကိစ္စရှိလို့လာခေါ်သွားတယ်။ကတ္တဗျာဘုရားကဟောရဲ့သူကအင်္ဂါကိစ္စရှိလို့ဆိုပြီးအင်္ဂါတယောက်ကလာခေါ်သွားတော့လိုက်သွားရလိုက်သွားရတော့ဒကာဓမ္မတို့ဘုရားလည်းပေးရလဲသွားပါရောပေးရရင်ရှုံးပြီဘုရားကပြောရတာပေးရရှုံးပြီကြီးဒကာဓမ္မတို့ဘာတော့တရားဝင်လာလို့ဘာဝင်လာလဲအင်းအင်းကြီးအတ္တမိတ်တံကိုအင်းကြီးဒီဘာတော်တရားနဲ့အတ္တမိတ်တံမယောစီနဲ့ဘုရားအင်္ဂိစ္စနဲ့ဝင်ရောလိုက်ရောလိုက်တော့ဒီပေရလိုက်ပြေးရလိုက်ပြေးတော့ဘုရားသခင်ကိုရမေကြီးကပေရရှုံးဖို့ခဏဆိုင်းလိုက်လို့ရှင်သူဒီဘဝမှာတခါလေအရိယာဖြစ်ချက်ခဏလေးဆိုင်းလိုက်ရင်ဘာဖြစ်ခိုင်းတခါဓမ္မလို့ဒါတပါးသောတရားရောလိုက်တဲ့ဖြစ်ခြင်းဘလောက်နာဘာသောတရားရောလိုက်တဲ့ဆရာတည်းဘလောက်နာနဲ့နာဘုံလေးဒကာဓမ္မတွေနည်းနည်းလေးသံဃာကရအောင်လဲဟုတ်လဲဟုတ်မှန်လဲမှန်နဲ့နာချက်ကျင့်တန်တာလည်းသိရအောင်ပေးရသေးတဲ့ကျွတ်ဘောဓမခရားလည်းထည့်ကြမှာလာကျွတ်ဒါပြန်ပေးရအသားတွေအယိုးတွေကိုစုပုံပြီးတဲ့ကလာမပြတ်မစည်းပန်းနဲ့ထားလို့ချင်း73မိုင်တဲ့ရအခုသေးရတာသေးရတာအယိုးတွေသားတွေပုံထားလို့ချင်း73မိုင်ဓုလောက်သူအိုဘဲနာဘဲသေဘဲထက်ခင်းမှန်ပါဗျာဘာသောတရားတွေရောလိုက်တာတစ်ချက်သေးမှန်ပါဗျာနာချက်ဘလောက်ပြင်းမှန်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးက
Tất cả do gì đó mà bảo à mê thế này chỉ năng là chồng tất cả chuyện mà bia gì nè phê thế này chỉ năng là chồng mà bia gì này đi ra nó là gì à mà về bà chú được bây giờ bên mà gì à là tam công nè à cứ bây giờ mà chỉ rằng cái đó mà anh nghe cái thằng gì đó là bây giờ là khó lấy để chú ấy phải lo nên là tôi làm sao đó tu tài rồi sẽ đâu mà để à cả đề cô mà tuân hành này cô mai này phải chạy bia, bà lão nên nào tuân đấy thì là bỏ là, cả đời bà lão đi hay yoga đấy, bà yoga đấy, quý bà cái nào lúc xem mà cái gì mà được, bà lão cái sao được cô quên sâu, quên sâu lại đây đây, cũng mà này anh ấy nào, nên nên nào là làm nhà nhà gì nào là cái, thế anh này là biểu lại cả, bây giờ qua đây cái nào lấy sang này rồi xin. Rìa phía xa đồng này. Vui đó thì chung bộ hì. Cái phía của bài chung bộ hì là vô đề của gà. Thì gà chơi em mà nằm nên nào. Ê là chào, quý nữ gà ra mà lên mà. Quý nhà này gà, nếu giờ rè mà bà tất xin nì rè chì mẹ. Cái mẹ rồi, là bà lì mẹ. Nếu giờ chú giả là của mẹ. Nếu giờ rè, mà bè nếu giờ rè là gì nè bì. Em đi nhận ra là nơi ra mà bà bà mô vô cho lại xuống mẹ dạy xa bì bì. Chú lại dạy nhận ra là nơi ra là mà ai bì hù hình nơi. Chú lại dạy nhận ra là nơi ra là ai bì hù hình nơi rè khả mà phê á gà. Nhâm chắc lì quá đi chênh xem nơi chẳng hàm nè nai vẹt thô thô lô. Thà bà rô tê à mô em bè nè mình đồ chú ra lịch xâm bà. Gà chú bà rô mì. Alam dekaran mana itu lo yezir, no? Kalau dia sudah, bagi saya lima muhasin. Mesti memang bilu surah itu apa di sini lo? Malazine, wajar. Tuna dia mah bima baca lelaki, cukup dia sih dua biji, turu biji biji. Macam apa surah itu apa malazine? Tuna lagi. Kalau aku macam aku, ayo sedang main dia maka ni nanti. Bawa baca. Emang soalan lah, dia sedang nyalan juga. Macam dia lejam, soingu. Macam dia lejam nawe. Mereka aku. Nyalan aku. Nyalan lagi dulu. Kenapa nyalan? Eh lari hujui kapi. Kau ini orang yang mana di sini jadi mak biru. Misi ada mak second ni yang aku ini dia cik mafian. Dia ada jam aku jiban ni. Kau jadi benar. Nak orang yang mana di bawah ini balik. Jam aku buat ini dia surat bocor. Kalau aku ini no. Bia jago lagi dah, tu dahyo pernah main dia. Amal ini sekarang mana, dalam bia mana, dalam yuri bia mana. Eh lagi le dari jari cek kulai dah, mana yang tua lah. Tapi mana nak la? Kaju tengen mana lune? Eh dia, boleh dah le kita. Hanya sekarang ni naik, tanah ini omnya aku dekat sini, bapa malu. Nak jalan dia mabuk, mabuk dia le, jadi kita bini lu cian le, tuh dia le macam tuh bang, mabuk dia le, jadi kita bimu kata ini juga le, jadi kita bimu di aku biola le kita nyogu, jadi juga bila kita nyogu, jadi kat sini lah, eh lah jadi kat lekam ini macam tu lah, kita tengah ramah, mabuk pula, eh dah jauh. Dekaramaru kemiaru garapin abiyoyi yang telau dekaramaru apsika suri abiyoyi garap makin dia ali silu makong dalu makin dia ali makong dalu tu kala kumsi bensi bian nero maluwe dalu amal kata rito unum nika adonum iyan telau nena humne saro kami yala Yo, mesti sedang main dia, mereka dah yuri kalau tu, kami ya. Kena lupa ada, kalau besar dia ada, kalau dalam siapa. Bobo kalau dalam jadi
cho đâu có yếu ông lâu trẻ lại là mất vị thế rồi. Khám nhá rồi là nghe luôn nhà luôn xong luôn để cả tìm nhá. Đó bó chứ ạ? Đó biết ra thì bó lâu ạ mà lại cũng phải ra được khiến của khám nhá chứ ạ. Yên như ý ác giảm lý giảm quả. Đó bó cho thì ạ thì nhà con này nghe luôn xong luôn để nè mà yếu gì bà này quả. Đó bó chứ ạ? Bà này mà yếu gì nè. Ê nghe luôn xong luôn để nè cái giả cái lý thì đi thế mà thế cái chuyện mày yếu thì nè, đó bao giờ? Đó bây giờ lại lấy tiền, cô ta yêu cái sao cũng mày đẻ, thế cái nghe lúc nè, chít thuyền nè, rú cái chít chè bị yêu số rồi, chít thuyền cái chít chè chè yêu số rồi, thế cháu ông lão vừa rồi cái lão số rồi xem phim, đi ra ngoài đi khám mà đi chơi lấy cổ phim. เดี๋ยวเรามาเนี่ยนาคัมภีร์มาไม่ไล่กว่าเนี่ยสุรัสสะแกจะเปล่าเต็มไม่เปล่าเต็มเนี่ยนาคัมภีร์มาไม่ไล่จักกว่าเนี่ยสุรัสสะเพียงอลุชิได้ปกโกมังกะอุมาเรียนชี้เจ็บเปล่าอลุชิได้ปกโกมังกะชี้เจ็บเปล่าแม้สุรัสสะบ่จักอ้าวมีดาเพียงเดี๋ยวเรามาคิดเลยตาสุรัสสะกั้นกั่วลาละ แม่ลงมาแล้วบ่าต้องคิดเลยจ้องลงเลยเอาบ่รู้ล่ะจ้ะครับจ้ะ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 จ้
ကြည့်ဖြတ်မြကြည့်ပေါ်လားပေါ်ပါဘူးအဲ့လောက်ကြောင်ကျွတ်တို့အသာယူတွေကမြေဖြစ်ပြီးတော့မှကျွတ်တို့ကျွတ်တန်းဝင်ရမယ်ဆိုတော့တချို့လဲချော်သွားတော့မှာပါဘုရားဝင်စရာနဲ့ချော်သွားစရာနဲ့ဘယ်အောင်များချော်သွားပါဘုရားခဲတကသေးဒါဖြင့်ဒီငယ်လုံးဆောင်လုံးလေးဟာအပြောရင်တော့ရုပ်ဆိုးမှကြီးကျယ်လွန်းတယ်မှန်ပါဗျာအပြောရတာကလည်းမြေမှန်ပါဘုရားမကောင်းတာလို့ကျုပ်ထားလိုက်တာမှန်ပါဗျာမဆွဲတာ
ကိုယ်တရားကသာယုံနဲ့ဆက်လိုက်တော့ပြုံးစရာလားမဲ့စရာလားဒါကကျွတ်သိမ့်နဲ့နာလုံးပါဓမ္မတွေဒီကအရေးကြီးလို့ပြောနေတယ်နော်ဒါနဲ့မယောခင်ကိုရမကြီးကလည်းအမြဲမပြတ်ကွာတဲ့10မိနစ်15မိနစ်အမြဲမပြတ်ညံလေးကအနစ်္စရေကြီးသက်ဝင်သက်ဝင်နေလို့ရှိရင်တပါးသောတရားလေးမယောဖို့ရမင်းချက်ချက်ဝိရိယစိတ်ကြမ်းပါတပါးသောတရားမယောရဒါဘုရားဟောတာကတရားပြောဘုန်းကြီးကပြောတာမဟုတ်ပါဘူးအဘောကိဉ္ဏံကိုအင်းကြီးအကမိတ်တံအဘောကိဉ္ဏံတပါးသောတရားနဲ့တပါးသောကိစ္စကလေးတွေနဲ့မယောမှု၍တရားဓမ္မတို့ဉာဏ်လေးစိုက်ပြီးဖြစ်ဖြစ်တည်းရောက်နေတဲ့အခါမှာတပါးသောကိလေသာယံသူတွေပါတဲ့မယောစီနေတဲ့အားလုံးတရားဓမ္မတွေရေးမိဘူးကဲဗျာတပည့်တို့ကလည်းလူတွေဗျလူဆိုတာငယ်ရတယ်နဲ့ဆောင်းရတယ်နဲ့ဖြည့်ရှည်ရည်ရှိပြီးတကားတော့ပြောရတယ်နဲ့အဲမုန်းတော့မဆွေးရတယ်နဲ့တပည့်တို့အတွက်ကလည်းရှင်ဗျားတို့ပြောတယ်လို့လွယ်လာတယ်မဟုတ်ဘူးလို့တကားကျဲတို့တကားသစ်တို့ကလည်းဆင်ကြီးကလည်းကျန်လည်းမှန်ပါဗျာမလဲပဲလေလေတဲ့။ကောင်းကြီးဒီရှင်ကြီးဒီကားလို့ဆိုလို့ရှိရင်ဖြင့်ဘ누구ကလဲတာတော့မေးလို့ရှိရင်ဖြင့်ခိလိတာကလဲတာ။မှန်ပါဗျာ။ဘ누구ကလဲတာကလဲခိလိတာပါဗျာ။ဩော်ဒါဖြင့်ခိလိတာကလဲတာကိုတရားဓမ္မတွေကသိလို့ရှိရင်ဖြင့်သူကန့်ွက်တာပဲ။မှန်ပါဗျာ။ဘာကြ။အဲ့ဒီကိစ္စလေးတွေဟာတရားဓမ္မတွေမှတ်လိုက်။ကုသိုလ်ဓမ္မတွေကဆရာကပရိဘောတော်မင်းတို့ငယ်လုံးလေးကိစ္စမက္ကဒိကမသာမက္ကိုရခြင်းဣနိဝရဏတဏီနီးနဲ့ကန့်ွက်တာပဲမှန်ပါဗျာဒကာရမလေးကိစ္စလေးကမက္ကိုကန့်ွက်တာမှန်ပါဗျာဒကာရမလေးမှာရှိတဲ့ကိစ္စလေးညာလေးကဖြစ်ဖြစ်နဲ့စိုက်ပြီးနေတော့မှကိစ္စတူလေးလာလို့လက်တို့ခေါဒကာရမလေးဒကာခေါဒီဟာလာလို့ရှိရင်ဖြင့်တော့မတ္တဖို့တက်လာပြီလို့ဆုပြည့်ကြချာမှန်ပါဗျာဘယ်လိုမှတ်ကြမတ္တဖို့တက်လာပြီပရိဘောလောမက္ခ
đi mà ra nếu vào nó đi vào đó không nhớ được là này này cái sao lấy đi cô vấn đề là bỏ là cái sao phía xe từ đó là cái sao cũng này là gì cô nói sẽ về đi phía xe ở đó mấy đó hồ đã là để luôn xuống bây giờ chạy thôi cô vấn đề là cái sao bỏ là như này từ đó là vì cái sao thì mà lấy là cái sao mà không nhớ đi vào đâu người đấy sẽ ra đi vào đấy tôi đã làm lỗi rồi đấy cái gì chứ mà biểu hiện là chú bỏ số giả mà số đủ chú là biểu hóa vào đấy số đấy cái gì miêu hà là ba rồi có ba giờ đó là cái gì đấy hôm nay là đi nhà mà phục vụ cô gái này cô là cô là phiền mà cô này yên đi đấy phục vụ là phiền chuyện là phiền mà số đó mà biểu hiện mà biết đấy cái gì mà yên biểu hóa mà cái gì mà đã nói trước bộ bí chí này mà số lượng số này bà vệ sinh gì lê lê yogi bất cụ mà phiền mẹ đá phụ trả là mà yogi bất cụ mà đó xin con bí là phiền cái đó mà rồi đi à ô la lê la rất đẹp phía đi cái xa mê quá cái này đâu la rất đó là cao phương nhiên ní bươi lệch cái đó mà la em mà chọc bà lại em mà giao bản này, lại em mà giao bản này, thưa đó, đúng rồi đó, em mới đáp phụ đáp phụ lại rồi, có gì cả mà giao bản này, rồi số bị thì cả, thì cái đó mà thì tiền bia là cả, ai bắt đi có mày lên, cũng mà nghe, có gì thế mà về, em nhớ nó nhớ này là về, thay cho nên sẽ cái bỏ lại đấy. Qua là phía bên đây là nhà nó sai, sai thì sai này đó, chính là gia dân đó, gia đó đó, cái gì thay dân này sẽ cái bỏ là, du lịch tam rồi là, thay dân này sẽ biến này sẽ cái, có bao giờ biến này sẽ sửa là cho ra nu, biến này sẽ sửa là bao giờ đấy, chúng ta đúng là này khẩu cảm đồ phu, du hà du sĩ thế mà mới thế rồi là, mà mới thế rồi là sửa là cho ra nu. Xem là, ai đi sẽ cái là đã đóng đủ chút tiền chưa ba, đủ ba đâu ạ, đủ cả, mà đi ra đâu cũng là đam luôn là đã phải, đủ xe hôn nhân đi về lại đó, ai là cái bà bắt ta chưa ba, đủ cả chưa gì à xem này, chưa cổ là anh ấy sẽ chưa ba ô, ba đấy đó, chưa cổ là anh ấy sẽ chưa ba ông đủ cả khó là đã không nhớ được cả. Thế cả đấy, nên là đi chân giả đó, vì thế cái này là bị mồ hôn giả đó, vũ sổ đó. Đó là lạ đấy, thế là chân, thế cả đấy mà là chân giả đó, đó là nó cả, đó là bất đi đi hoa. Mà là hôn là. Thế là mất đi lưu là đó, thế tôi chào, ôi giả chân khá ra, sổ đi cả là, nà gặp bộ chân thật. Vào lòng chào xe không? Thế cả đấy mà là bộ chá. Cái này là bất đi sổ đó mục bạc. Sao mà lưu là đó, à sao mà chết được gặp chết đi xưu là. Đi sao đúng không? Sao anh lưu lại đó? Đi sao bà lưu cho em em? Chính bây giờ xưa lại đó. Chính bây giờ xưa có nghe là lưu mê mình nè là ưu bà hoa nạ của thầy gà khó rồi. Em ưu bà hoa khó bà rồi. Ưu bà hoa nạ gà tăng lý đi có ác gà lý có ế bà lý có ốc bà nạ lý có dô sân mà phía. Thì bây giờ ế là mất đi lưu bà. Hà mến bà nạ lô bà bà là em mến mất đi bù là. Ê là mến đi lưu xin tăng lý đi có bộ khóa. Thế bây giờ, tu bó là lời xin phiền, lô bà là bó là lời xin, ác gà lì gò khám lên chú bí rồi, mẹ đúc khá bè xô rồi mà bè quả. Thế bây giờ, ế đó, thế gà rồi mà, ế đà rì gà, hô bí gà phiền bí đi gà là, tí bí gà phiền nê chá rè, tu ế, giá thu rè, kì lì gà là rành, chú bè chú bè. Giá thu rè, kì lì gà là rành, thế bây giờ, thế gà rồi mà, yên ông là phía bên tay mà vẫn nhắn nắp đấy. A phía là đấy là mà gà lè phun nhì gà tên ta. Hay ai ra hô cho biển đó. Ê là cái bắt ra chốc của chú bảo. Tu là ra tu chú bảo ông lúc. A bió là. Thế gà bà bó chá. Tu là ra về chú ngà là. Ê thì mà chết được gà. Chú gà là đấy đi á rồi. Ê thế gà là mà đấy gà. Mà đi lại cho. Tu gà nè bì rì gà là ngà mà mì xù vè xù, bà rì xà rù bà tàng bò. Mà tàng bè bò. Dò gà nè lì là dò gà nà gà dò gà lè nè. Dò gà nà gà bì rì gà lè. U bà hà gà lè. Lè là lì xì nà mà dì rì bò bò phì tò chàng, vù rì xà bì xì à. Nè gà rà xù
đi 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 chị có bao lâu xem mẹ sư ra mà biểu ra đi vào ngủ gà đi à? Cái anh đã viên, hồi nửa gà đi mà lại đi. Cháu lưu là ghê, tôi lại bà lưu mà lại. Em có bà đi được à, có bà đi. Ê hì là ghê bà, bắt lại chú bà lưu của biểu. Ê hì gà. Bắt lại. Tu cái chú bà lưu biểu là, khám nhá lưu gà, tu cụ mà chú lưu xin. Chú bà đi à, đánh khám nhá lưu, tăng ra xem mẹ. Bây giờ mẹ nhàn phụ nhàn đam mê kể ra cái nhà lúc là tôi mới chờ đợi đàn em tôi thấy nhà sĩ mang đồ ra tôi là bố cái nhà lúc là tôi mới chờ đợi tôi chờ đợi đó ê là cái bác gái chú bà lúc con mặt tiến đấy đó là nụ lìa là khó nè khó nè lại đó cái đó mà thì bà chú em nó chú lại xong thế bây giờ nó có bao nhiêu người đúng là thế mà đi đúng là bà đi nhà nhau, đã là người được gặp rất là dễ ngủ, chỉ được gặp đúng sao lại biến rồi nhà nó về thế về nhà biến nó, ai đi xe nhau, đi lên xe nhau qua lối xin tiền này, cái đó mà được bù giá gì đấy, đã biết, cái đó mà đúng sao ra lối xin là xe vào, đúng mà sao ra lối xin là để tiền này sẽ gây bế tắc vào đó, ông bây giờ bế tắc vào đấy. Bà về thế mà thế là cái gì xe công mà công ty lưu bà là cái gì bò là nếu mà rồi xem về ô cứ đâu cả nhà mà công đó ấp xe cái thế nhà nè máu đã nhiều lắm rồi thế à cái cái gì nhiều nhiều nãy giờ là nhà này tết tết bị giao nhiều lắm nãy giờ là nhà này của cái xe cái này xe cái này phải đủ cái này cái gì vậy à phía bỏ lại đó, chín chín số như này cái gì, chín hai số như này cái gì, mà lúc đó là cái gì đấy, ấy thì chín chín hai số nhỉ, chín này là nara ông nào, ấy thì nara ông đấy chứ, phi phi chứ, đúng không chứ, nara ông nào cũng vậy, sao đó, yên ông nào phi phi thế này nhảy đâu vậy, à cứ phi đi à đi, cứ là phi đi à luôn, thế đâu mà thà đâu, ấy cái gì đó này, là lại xung mày số đấy. Là bà chú bà lô khó rơi thì cũng chứ được ạ. Là lấy chú lại ở lúc lúc lại để tuệ. Thế cái gì? Có nên là giá rèn kí lưu cả khu đi. À bố kênh nàm. Ín dư ý ác cảm mấy đàn xu rơi đây. Thế bà khó đi ăn mà yô yên. Mình yà mê, đi bùa yà mê, đi khá nà yà mê lù. Phải yà gà trong khá nà gúp yà. Ấy là phải yà gà trong khá nà đến khó nhiều gà rơi mà đi biểu hà ra gà. Nam mà lê rô. Mà lúc đó đó, ồ, kì lì tạm mạnh nạc lì tê sô rì gù, phía phía mạnh nạc phía sô rì yung bì. Yung nà yung nè nè nà yi đà lòng nè bì. Cái này là yung nà lì rì gù vè, mạ gà rì gù yà lì. Cứ rì xa xa rò phía, tà gà chú vè nè nà lì tà gà mê jì sà tùng mè tìa. Cô tà yu rì gà lì, bà lâu cháu xe công đè sô rì gà rì gà rì mìn dạ vè. Là phía, bà hù tùng chà mê. Ê bà đi có đó bà chứ bà hồ tông chăm ê gà bà bà ta ô bà ta gà chú bà sau đó khám nhá rồi chá chú rồi đi ác gô gà khám nhá hồ nhà mà chú này ô hồ nhà mà bà mà chú chú tài chí rồi chú tài chú ê đó khám nhá rồi gà đi lô chí á rong mà gông gà ní bê bê đi gà là mà thá rồi mà chú rồi thì chú nếu bà mà chỉ là gì chúng này là chuyện này lấy ra này nhà này thế nào thế à cái đó bên chỉ là gì chuyện đó là cái thế thế à lấy ra này nhà này thế sinh qua đây thì là bỏ là đó bên cái chỗ ấy ấy bắt đi có à chứ đâu chưa có đúng không ấy bắt đi có về sinh đúng không mà vậy chưa có rồi thế là sao cả cô gái xíu đó chỉ biết nè mẹ nè thế cái thế cái cái này đúng mà cái xài liệt bỏ là
်ဝိနည်းအရာဒီနည်းအနာဝိနည်းချင်းဤသို့ဉာဏ်ဤချင်းငယ်ဆုံးခြင်းဟုတ်လားဝိနည်းအရာတဲ့အဲ့ဒါတွေသွားပြီးဖြောက်ဖြက်ပြီးမနေဘဲနဲ့တခါတည်းဘာလုပ်မလဲသူ့ဖြစ်ဖြစ်ရှုမှန်ပါပါရတုကဖြစ်ဖြစ်ရှုရမှာလားသူကခေါ်လို့ရှုရမှာလားသူကခေါ်လို့ရှုရမှာလို့ဆိုပြီးရတုကမရှုဘဲထားရင်သူကပြိဿသမုပ္ပါဒ်တန်းတယ်မှန်ပါပါသူကဘာလုပ်မှထင်ရဘူးတန်းပြပြီးပြင်းတဲ့စိတ်လေးလာလို့ဒဂရမရဲ့ပြင်းတဲ့စိတ်ကိုမရှိမိဘူးဆိုလို့ရှိရင်ပဲဒေါသသောကပရိဒေဝဟုတ်လားအဝိဇ္ဇာသင်္ခါရမသွားဘူးသင်္ခါရပြည့်စုံဝိညာဏနဲ့ဟဲ့ဒဂါတဲ့နဘဝဆက်နဘဝဆက်မညံဘောညာရကြလားဘဝဆက်ပေးလိုက်တယ်အဘဝဆက်ပေးလိုက်လို့ရှိရင်ဖြင့်နောက်ဒီလိုဆရာတော်သမားတော်နဲ့တို့ကိုလည်းဝေးသွားဘူးနေဒီကတော့ဒဂရမတွေဘဝပေါင်းများစွာသာခင်ဗျားတို့ဘုနာသေးနဲ့ဖော်လုပ်ကြပြီတော့မနဲ့နာဘူးလားအဲ့ဒါကြတခါရွယ်သေးရာအင်းနဲ့မှားရပါလေဘုရားသခင်ကိုယ်တော်မြတ်ကြီးကလည်းနိစ္စနိဒန္တရာအဘောကိဏနိစ္စအမြဲနိဒန္တရာမပြတ်စင်နဲ့ကွာအဘောကိဏဒီချိန်လေးတပါးသောတရားမယိုးစင်နဲ့ကွာတပါးကြနိစ္စလည်းပါညာလေးကထိုးထိုးပြီးကလာသောက်ဝင်နေတဲ့အချိန်မှာတပါးသောတရားပါလေကဲရောပြီမာရင်တို့ဒကာကျွဲရောပြီရောတာဘာလို့ပြက်ဟောဒီလိုဆိုတော့ရောလေးသူဒီကားလို့ဆိုရင်အဖြစ်သဘောလားအကူအညီသဘောလားဟောဒါကတော့ဆရာသမားနှီးပေးလို့ရတယ်ဘုရားကလည်းဟောခဲ့လို့ဘုရားသမားကထွန်းပေးတယ်ဒီလားဘုရားကိုကထားခဲ့တာလားဘုရားကိုကထားခဲ့တာဖြစ်နေတော့ဒကာသေးချက်တို့မှာဖြင့်အကူညီများကြီးရရေးကကျွတ်တဲ့စိတ်တွေကဘယ်လိုဖြစ်နေတော့တရားကကောင်းအရေးကောင်းဒိန်းတော်ကဖြစ်တယ်အင်းအဖြစ်ကြည့်ဖြစ်တယ်အရေးကောင်းဒိန်းတော်ကဖြစ်တယ်အစရှိစီနဲ့ဒကာဓမ္မတွေကဒကာကျော်တို့ကဒီဥစ္စာနှုတ်ကိုတက်လို့အခုကတော့အရေးကောင်းဒိန်းတော်ကိုပဲသူဖြတ်လာတာကိုကျွတ်တို့ကသူ့ကိုပဲမိတ်ဆွေဖွားလိုက်ပါတပည့်ကြားသူ့ကလောက်ရမယ်မိတ်ဆွေခေါ်လိုက်ပြီသူမဖြစ်ဒကာဓမ္မတို့သူကဘယ်လိုရောသွားကြုံနေတော့အရင်ရှိတဲ့အိဋ္ဌာနဲ့သူကလည်းအိဋ္ဌာနဲ့အိဋ္ဌာရင်တန်းတူအိဋ္ဌာရင်တန်းတူဆိုတော့သူတို့ကလည်းရှိတဲ့ဉာဏ်ကလည်းပြတ်သေးရဲ့အရင်တုန်းကလည်းအိဋ္ဌာတွေပဲသိရအိဋ္ဌာတွေပဲဉာဏ်သက်ဆင်းပါယခုလာပြီးကလည်းအစားထိုးတဲ့တရားကိုလည်းသူတို့ကဖြစ်ဖြစ်ရှိလိုက်တော့အိဋ္ဌာတွေပါပဲဉာဏ်သက်ဆင်းပါရှင်းမလားအိဋ္ဌာရမဉ္ဇဉ်ဆင်းတော့ကိုဘုန်းကြီးတရားဓမ္မတွေမှာကိလေသာရှားခိုတဲ့အိဗေရသေးရဲ့မရပါဘူးဗျာ။ဩတဲ့ဟုတ်တယ်မှာဟုတ်ပါဘူးဗျာ။ကိလေသာရှားခိုတဲ့အိဗေမရလို့ရှိရင်ဘုရားသခင်ကိုရမကြီးကတရားသေးဟောတယ်မရပါဘူး။ဟောမင်းတို့ကွာတဲ့ကိလေသာရှားမခေါ်လို့ရှိရင်ဖြင့်သောချုပ်ခွင့်ကအိဋ္ဌာလို့အဲရှုအိဋ္ဌာလို့မှအိဋ္ဌာလို့သိတဲ့ပုဂ္ဂိုလ်ဒီအာသဝနာအာသောတရားတွေခရာကုခြင်းကြောင့်အနာသောအာသောမရှိတော့ကြနိဗ္ဗာန်အာသောမရှိတာနိဗ္ဗာန်မဟုတ်လားအာသောဤအာယုမပြုနိုင်တာဘယ်လိုပါလိမ့်အဲအနာသောစေတောမှုတည်းတမာရိပြချမ်းသောရတ်ဖို့ပညာမှုတည်းပညာပြချမ်းသောရတ်ဖို့တို့ဒိဋ္ဌိဝဓမေပစ္စကဓမေယခုပစ္စကခဏ၌ပိုတေတိမင်းတို့မုတ်ချရည်ကဲဒကာဓမ္မတို့ကြားဖို့ရတယ်အင်းဒါကဒကာကျွယ်ဘုရားဟုံးမှန်ပါဗျာခွန်ကြီးကဖြစ်ဆွဲပြီးဒကာကဒကာနားလည်မှုကဖြစ်ဆွဲတယ်အဓိပ္ပာယ်ကတော့ဘုရားဟုံးမှန်ပါဗျာတပည့်ကြားဒါဖြင့်ကိလေသာကြားဖို့လို့ရှိရင်ခွန်ရဲ့တောင်မပြောဘူးဘုရားကဒီကနာမာရမယ်ကွာဒီဘုရားမာရမယ်ကွာဒါပဲထက်တဲ့ပုဂ္ဂိုလ်ဒီခဏမထက်တဲ့ပုဂ္ဂိုလ်ဒီဘုရားရှင်းမလားထက်တဲ့ပုဂ္ဂိုလ်ဒီခဏအဲဒါပဲမထက်တဲ့ပုဂ္ဂိုလ်ဒီဘုရားဆိုတော့တကဥလဘူးတို့အာငယ်ကြပါလေရှင်းမင်းတော့ဒါဖြင့်အာဇောတရားကုန်ကုန်လေးဘယ်မှာအာဇောတရားချက်သွားတယ်နော်ဘုရားအာဇောတရားကုန်ကုန်လေးဆိုတော့ဒကာဓမ္မတွေကဖြစ်ဖြစ်ဆင်းမှာဒီကမက်ကင်၅ပါးကညာကယူတဲ့ဉာဏ်ရည်ကနေတော့ဒါကခန္ဓာခန္ဓာထဲမှာခန္ဓာကဖြစ်ဖြစ်ဉာဏ်ကဒီဘက်ကြည့်တော့ဝင်နေတယ်မှန်ပါဗျာတပည့်ကြ
အဉ္ဉာဏ်ကဝေဒနာလေးတွေသက်ဝင်နေတယ်ထားပါဘုရားဒီတွင်မှာဒကာဓမ္မတွေကဒကာဓမ္မတွေကအင်းကိစ္စလေးရှင်ကြီးဆုနေနေကျင်ငယ်ဆုနေနေဆိုတဲ့ကိစ္စလေးနာရက်ကျင်တဲ့ကိစ္စလေးမလားဘုရားဒါတော့ဒီကိစ္စဆိုရင်နာရက်ကျင်တာလေးကိုဖြစ်ဖြစ်ရှိပါဘုရားတပည့်ဘုရားဘာလဲကတော့မနာမကျင်တာအိစ္ဆာရှိအခုတော့ပါပါလေနာရက်ကျင်တာလေးအိစ္ဆာရှိပဲဒီလိုရဲ့တင်းတာဓမ္မလေးဘာလို့ကြောက်လဲဒီပဲရွှေ့တော့အရင်တော့ဖြစ်ပြက်အခုရှိတော့ဟောတပါးတော့ပြရရောလေးဒီကြားရတော့မရောဒါဖြစ်ပြက်မဲ့နောက်ဖြစ်လာတယ်ရောဖြစ်ပြက်မဲ့ဆိုတော့တခါကျေလုံးမှာလည်းရောသေးတယ်အမရောလို့ရှင်းกว่าတဲ့တော့အာသဝနာခရတရားဓမ္မရုပ်သာမရောတဲ့กว่าวะတဲ့ဝေနာပြည့်စရာတဏှာဆိုတဲ့ကာမတော့ဟွာတော့လာလေရပါဘုရားဖြစ်ပြမြင်တော့ဒိဋ္ဌာတော့ဟုတ်ပါဘုရားဖြစ်ပြမြင်တဲ့ငါငါဥစ္စာဟုတ်တယ်ရပါဘုရားအင်းဖြစ်ပြမြင်တာဒီသိလို့လားမသိလို့လားသိလို့ပါဘယ်သိလို့ဖြစ်တဲ့ဆိုမသိတဲ့ဝိဇ္ဇာတော့အချုပ်ချုပ်ပါဘုရားဒါပြဒကာရမလားဒီကနေကာမတော့ဟွာတော့ဒိဋ္ဌာတော့ဝိဇ္ဇာတော့လေချုပ်ပါချုပ်ပါတပည့်ကြဒါဝိနည်းကြောင့်ချုပ်ပါလေမလို့လို့နေတဲ့ခါကျတော့အနိစ္စခြင်းညာနဲ့ဆက်သွားလို့ပါပါပါပထမရှင်နေတဲ့အနိစ္စထဲမှာလည်းဒီညာနဲ့ဆက်နောက်ဈာတို့အဖြစ်တည်လေအနိစ္စထဲမှာလည်းဒီညာပြန်သက်တာဒီဘက်ကပြန်ဝင်တယ်တပည့်ကြအဲ့ဒါကြောင့်တဲ့မင်းတို့ဒီကားလို့သတိချင်းဖြင့်ဒီအနိစ္စထဲမှာဆက်သွားတော့အနိစ္စမုန်းသွားဘာသာရေးနေကြရဆုံးမယ်ဆုံးနေတဲ့ပြန်ရင်ဒီဘက်ကနေပါတွေ့နေခဆုံးနေနေခနေပါနေခဆုံးတော့နေခနေပါသွားတွေ့သဘောကျနေခနေပါလာသွားတွေ့ဘာသာလေးခါလောက်တွေ့ရင်ဒီအာရောဂိယကုန်ကုန်ဓမ္မတခါတွေ့ရင်နေခကောကုန်ပါတယ်ကာမကောလေးပိုင်းပိုင်းကုန်ပါတယ်သဘောကျအဲဒီလိုနဲ့ပဲဒကာဓမ္မတို့ဘုရားသခင်ကိုရမကြီးကဖြင့်နေမင်းညမင်းတို့ဒီကားလို့ရှင်ဖြင့်အနိစ္စလို့ရှူပါဘုရားရှင်းမလားရှင်းပါဘုရားအနိစ္စလို့မှန်အနိစ္စလို့ရှင်းပါဘုရားတပည့်ကြအဲ့ဒီမှာကိလေသာရာမခိုပဲနဲ့ဒီသုံးခုညီကြပါမူကားဒီဘဝဒီခဏမှာအာသောကုန်နောက်ပိုင်းကဘာလဲ။လာနေရအာသောကလာနေရ။အာသောကကုန်ရပါလေဆိုတော့ကုန်လာတဲ့ဓမ္မတို့ဖြစ်ပြတဲ့မဲ့နဲ့ကြားတဲ့ကိလေသာမဖော်လို့ကုန်လာလား။ဖြစ်ပြတဲ့မဲ့နဲ့ကြားတဲ့ကိလေသာကြားဖို့သေးလား။ဘယ်မဖော်ရင်ဒီကိုလည်းဆရာဘုန်းကြီးကခိုးလာပြန်လို့ရှိရင်လည်းဘာလို့ကြားမလို့။ခိုးလာတာလားရှုခံလာတာလား။အဲ့ဒီလိုလုံးကြမယ်ဆိုရင်ဖြင့်ဒကာဓမ္မတို့ညအားထုတ်မနေရပဲဘုဒီဥမာမခွန်နိုင်နဲ့ငါမလဲအားထုတ်တယ်ခွန်နိုင်နဲ့ဆယ်မိနစ်နဲ့သူရနိုင်တယ်အားငယ်ကြရှိရလားအဲ့ဒီတော့တိတိတွေးတိရွေးနေနဲ့ခင်ဗျားတို့ဒီသာသနာနဲ့ကျုံဟုတ်လားဒီတရားမျိုးသစ္စာတရားနာနိုင်ကြတယ်ဒီဖြစ်ပြမြင်တယ်ဆိုရင်တိရိတာမှန်ရမှာပဲဘာမှအားငယ်ကြရလို့ရလားဒါမှအာမထုတ်ကြတော့ဘူးလို့တရားဓမ္မတွေဆုံးမယ်ဆိုလို့ရှိရင်ဖြင်းဖြင်းဖြင်းကြမယ်ပြင်းကြမယ်ဆိုရင်ခန္ဓာကိုယ်နဲ့တည်းဝရဆရတယ်။ဒါပါနဲ့ဆက်ကြ။ခန္ဓာကိုယ်ဘယ်လောက်ကြာကြာဆက်ရမှာ။မယုံတော့နိုင်တဲ့ဥစ္စာဆက်။ဒါကြောင့်တရားဓမ္မတွေညာနဲ့အဲ့ဒါတွေခြေဖုံးပြစ်ပါ။ညာနဲ့ကိလေသာတွေကိုဘာလို့ပြစ်လဲ။အဲ့ဒါကိလေသာခြေမုံတော့ကံတွေကကိလေသာဝေရှိမှကံမောက်ဖြစ်ကိလေသာခြေမုံတော့ကံတွေပါဖြစ်သွားတယ်ကံလည်းပြကံပြပေါ့ခန္ဓာနဲ့အချီးဆောင်ရမယ်အပေထဲမှာဒကာဓမ္မတို့ဝိပါကဝေကြီးကလာအောင်ပါဒါကြောင့်ဒီအာတော့ဆိုတဲ့ကိလေသာတွေကိုခမည်းတော်ညာနဲ့ဆက်ပလိုက်တဲ့ဖြတ်ပလိုက်တဲ့တွေ့ခမည်းတော်ကိလေသာဝေချွတ်ပါဘိရာဝေကျက်တဲ့ပုဂ္ဂိုလ်ကံဟောဝလာမြဲတယ်မလားရှိသေးရဲ့ဝိပါကဝဖြစ်မြဲတယ်မလားဒါပြန်ဒကာဓမ္မတို့ကိုယ်ရှိတဲ့ဝတ်ကိုကိုကျွတ်ရတဲ့အလုတ်ကိုဖြင့်ညီလူလူတယောက်မှငဲ့မလေးပဲနဲ့ကိုရေးကိုရှိပြီးဒီတိုင်းကျွတ်ရမယ်ရှင်းမလားဒါရည်ရည်ရင်တော်ကြပါ